Hello hello အားလုံးမင်္ဂလာပါဒီနေ့တော့ကျွန်တော်ကဆက်ကြောတဲ့လူငယ်တွေအတွက်ဒီနေ့ style တလေးတွေကိုကျွန်တော်အဓိကထားပြီးပြောမှာဖြစ်ပါတယ်ဆက်ကြောတဲ့တင်မဟုတ်ဘူးတော့အခုချိန်20ကျော်လည်းကြည့်လို့ရပါတယ် okay စလိုက်ကြရအောင် okay နံပါတ်1 check ကတော့ကျွန်တော် basic ကစရင်းပြောခြင်းပါတယ် basic ကဘာကြောင့်အရေးကြီးလဲဆိုရင်ကိုကအခုချိန်မှာဆက်ကြောတဲ့ပဲရှိသေးတယ်အဲကို style ကိုမသိသေးဘူးတွေ့ကြရရှောက်ဝင်နေတဲ့စာရင်းဒီ basic တွေကစကြည့်ပေါ့နော် basic ဆိုတာကဒီ outfit တိုင်းရဲ့ foundation ဖြစ်တယ်အဲ basic ကဘာကိုပြောချင်တာလဲဆိုရင်ကိုကဒီ jean တို့ basic t-shirt တို့ကစပေါ့နော် jean ဆိုရင်လည်း jean အနက် jean အပြား t-shirt ဆိုရင်လည်း t-shirt အပြူ t-shirt အနက်ပေါ့နော်အဓိကအရေးကြီးတာကကိုနဲ့ fitting ကြဖို့အရေးကြီးတယ် fitting ဖြစ်ဖို့အရေးကြီးတယ် symbol is the best ပေါ့နော်ဒီ symbol ကနေစပါပြီးရင်ကိုဒီ outer foundation ပြီးရင်ဘဝကိုကြိုက်တဲ့ create လုပ်ပေါ့နော်ဒါတော့ဒီကိုပထမချက်ပြောချင်တာကဒီ basic ကစား what sneaker သွားနာပိုင်းနဲ့ဒီ basic တွေဖြစ်တဲ့ဒီကျွန်တော် convert ချက်တို့ fans နဲ့တွဲဝဲပေါ့နော်အခုချိန်မှာတော့ high beat data အိမ်ဝဲတယ်ပေါ့နော်ဒါကိုကနည်းနည်းထွားလာရင်ဒီ high beat ဖနက်ကြီးတွေပတ်စံအများကြီးပေးဝဲထားပြီး high beat ဖနက်ကြီးတွေဝဲထားတဲ့အခါမှာနောက်ကိုကအသက်ကြီးလာတော့တရားလေဝတ်လို့မရတော့ပတ်စံကုန်တာဖတ်တင်အခုချိန်မှာတော့ဒီ simple ရနဲ့စကြည့်ပေါ့နော် high beat data အိမ်ဝဲပါနဲ့ဟုတ်ဒုတိယချက်မစားခင်ကျွန်တော်ရဲ့ video တွေကို like လေးပေးပြီးကူညီပေးခဲ့ပါကျေးဇူးအများကြီးတင်ပါတယ်ဒုတိယ check ကတော့စပင်ပုံစံမျိုးမျိုးပေါ့နော် try ကြည့်ပေါ့နော်ကိုကအခုချိန်မှငယ်သေးတယ်ဆက်ကြောတဲ့အချိန်ပဲကြီးသေးဆိုရင်ဒီကိုရစပင်ညာအရန်ကောင်းဆုံးအရန်ကောင်းတဲ့အချိန်ရှိသေးတယ်ဒီချိန်မှာကိုကကြိုက်တဲ့စပင်ပုံစံကိုကိုကြိုက်တဲ့စပင်ပုံစံထားကြည့်ပေါ့နော်ကိုတွေးတဲ့စပင်ပုံစံကိုကြိုက်တဲ့စပင်ပုံစံထားကြည့်တစ်လုံးကဒီစပင်အတိုးပဲထားလာတာအခုချိန်မှာစပင်ရှည်ထားခြင်းနဲ့ထားကြည့်ပေါ့နော်အဲဒီချိန်မှာကြောက်မှမတရသေးတာစပင်ရှည်ထားခြင်းနဲ့ထားကြည့်ပြီးတော့နောက်စပင်ကောက်ခြင်းနဲ့ကောက်ကြည့်ဆေးဆိုးခြင်းနဲ့ဆိုးကြည့်ပေါ့နော်ကြီးမှတော့နောင်တမရနဲ့ကျွန်တော်ဒီယောက်ျားလေးအသက်ကြီးလာရင်35နှစ်လောက်ကျရင်ယောက်ျားလေးသုံးပုံနှစ်ပုံလောက်ကစပင်ရှင်စာဆုံးရှုံးနေထိတ်တိပြောင်းလာတယ်ပါဗျာအဲအချိန်ကျမှဟိုဟိုစပင်ပုံစံထားခြင်းပါတယ်စပင်ရှည်ထားခြင်းပါတယ်လုံနေပါနဲ့မရတော့ပါဘူး sorry ပါနောက်တစ်ချက်ကတော့ hater တွေ game site တယ်ပေါ့နော်ကျွန်တော်တို့မှာချစ်တဲ့လူတွေရှိတယ်ကျွန်တော်တို့မှာမုန်းတဲ့လူတွေရှိတာပဲကိုကဘလောက်ပဲကောင်းကောင်းဘလောက်ပဲကောင်းအောင်လို့ကိုမုန်းတဲ့လူကမုန်းတာပဲကိုလှောင်တဲ့လူကလှောင်တာပဲအဲကိုဒီစပင်ပုံစံနဲ့လှောင်တာပဲမျက်နှာပုံခန္ဓာကိုယ်ပိန်နဲ့လှောင်တာဘဝလည်းလှောင်တာပဲเนาะသူများ hater စကားတွေရှောင်လို့မရဘူးပေါ့เนาะနာမည်ကြီးလာလေနာမည်ရလာလေပို့ပြီး hater တွေရဲ့ပုံများလာလေဒီပဲတော့ဒီကဘာကျော်တွေဖြစ်တဲ့ဒီ Ronaldo တို့ LeBron James တို့တော့မှာပဲအလောင်းခံရသေးတာပဲကိုယ်တွေဆိုရင်တော့ပူဆိုးပေါ့အဓိကပြောချင်တာကသူတို့တွေ game site ပါနဲ့သူတို့ပြောချင်တာပြောလို့ချင်တာလုပ်ပြီးစေ game site နဲ့သူတို့ attention ထမ်းနေသူတို့ရဲ့ဒီအမြင်တွေသူတို့ရဲ့အပြောတွေဘာမှမဟုတ်ဘူးတိတ်ပဲလုံးဝမရှိဘူးပေါ့เนาะဘာမှ game site နေနဲ့ကိုဖြစ်ချင်တာကိုလို့ကိုလို့ချင်တာကိုလို့ကိုဘွားပဲကိုတိဆောက်ပေါ့เนาะဒီ hater တွေကိုပြန်ပြီးဆောက်ဖက်မလုပ်ပါနဲ့ပေါ့နော်ဖိုက်ကိုမလုပ်ပါနဲ့သူကသူရှိပါစေနောက်တစ်ချက်ကတော့ accessory တွေပေါ့နော်ကိုကသူများတွေထူကြခြင်းနဲ့ဆိုရင်တော့ဒီ accessory ဝတ်တဲ့အခါမှာလည်းတတိထားပေါ့အဲကိုတငယ်ချင်းကလည်းဒီလွယ်ကြီးပဲအဲကိုတငယ်ချင်းလည်းဒီလွယ်ကြီးဒီပုံစံပဲကိုကလည်းဒီလွယ်ကြီးဒီပုံစံပဲဆိုရင်တော့အကုန်လုံးမထူးပါဘူးအတူတူပါပဲကိုကသူတို့နဲ့ကိုထက်ခြင်းနဲ့ဆိုရင်တော့သူတို့ကယူလွယ်တယ်ဆိုရင်ကိုကလည်းဒါလွယ်ကြီးလွယ်ပေါ့နော်ဒီကိုကသူတို့ကယူတူးနေတဲ့ချက်ဆိုရင်ကိုကလည်းကျိုးပြောင်းတဲ့ချက်ပေါ့ဗျာပတ်စံအများကြီးတော့ကုံအောင်တော့မလုပ်နဲ့ဒါပေမဲ့သူများတွေတော့မတူစင်းနဲ့ကိုသူများတွေကဒီလိုပေါင်းဝင်ကိုကချာပေါင်းဝင်ဖွဲ့ပေါ့နော်အဲ့လိုမျိုးကိုစတိုင်နဲ့သူများစင်နဲ့မတူစင်းနဲ့ differentiation ဖြစ်ပြီးကွဲထွက်ပါစေပေါ့ဗျာအဲ့ချိန်ကျရင်ဘော်ဒါလေးရကြည့်ထားလိုက်ပါအတိုက်ကြီးဒါဘာမှဝရလဲဒါဖရရရလဲငါတို့ပြောပါအောင်လမ်းညွှန်ပါအောင်ဆိုရင်ကိုအချိန်မှာဆရာကြီးပဲလေဒီတော့ဒီ accessory ဝယ်တဲ့နေရာမှာသူများနဲ့ကွဲထွက်ပါစေအဲသူများနဲ့မတူပါစေနဲ့အဓိကတော့မတူစင်းနဲ့မတူတာကမတူလေကောင်းလေပဲဗျာလုံးချင်တာနောက်ချက်ကတော့ဒီမုတ်ဆွေမွေးနှက်ခမ်းမွေးကိစ္စပေါ့เนาะကျွန်တော်တို့ဒီကျွန်တော်တို့လူပြူပေါ်ဝင်လာတယ်ဆိုရင်နှက်ခမ်းမွေးလေးတွေမုတ်ဆွေမွေးလေးတွေပေါက်လာတဲ့အတန်းတွေပြောင်းလာတယ်ဗျာဒီနှက်ခမ်းမွေးမုတ်ဆွေမွေးရဲ့အချို့လူတွေကြတော့လဲအချို့ပေါ်ရည်ကြတော့လဲဒီပတိုင်မွေးတွေပေါက်တယ်ရင်ပန်မွေးတွေပေါက်တယ်ကျွန်တော်တို့ကြတော့လဲဒါတွေမပေါက်ဘူးပေါ့เนาะနှက်ခမ်းမွေးလောက်ပဲပေါက်တယ်ကျွန်တော်အကြံပေးချင်တာကဒီနှက်ခမ်းမွေးတွေရိတ်တင်လာဆိုတာကလောလောဆယ်မှာတော့မရိတ်ပါနဲ့ဝက်ဆက်ကြောတက်ပဲရှိသေးတဲ့အချိန်မှာဒီနှက်ခမ်းမွေးတွေကတအားကြီးရှည်မလာတတ်ဘူးပေါ့เนาะဒီတန်နေရှည်သွားတယ်ဆိုရင်လည်းရိတ်ပြတဲ့ဆိုင်နည်းနည်းလေးညက်ပြီးပေါ့တိပြီးလက်ဒါဆိုရင်အစီအမံရိတ်လိုက်တာကတကယ်တော့ဟိုရိတ်လိုက်ရင်ပုံထူလာတယ်ဆိုတာဒါကတော့အမှားပေါ့နော်ဒါတော့လက်မခံပါဘူးဒါမဟုတ်ပါဘူးထူလဲထူမလာပါဘူးနော်ဒီရိတ်လိုက်ကမှကပောက်ကြီးကပောက်ကြီးဖြစ်တာပဲရှိပါတယ်ဒီတော့ကိုကဒီချိန်မှာမရိတ်နဲ့ပေါ့နည်းနည်းစောင့်ကြည့်လိုက်ပါအောင်တကယ်ရိတ်လို့ရတဲ့အချိန်ဆိုတော့ရိတ်ပါပေါ့နော်နည်းနည်းတစ်ချက်တော့စောင့်ကြည့်လိုက်ပါအောင်အချိန်နည်းနည်းယူကြည့်ပါနော်ဒီနေ့ဗီဒီယိုတော့ပါပဲကျွန်တော်ဗာဗီဒီယိုတင်ပေးအောင်လဲပြအောက်က comment မှာရေးပေးခဲ့လို့ရပါတယ်ကျွန်တော် channel လေးကိုလည်း subscribe လုပ်ခိုင်း subscribe လုပ်ပေးခဲ့ပါဒီနေ့ဗီဒီယိုတင်ပြသွားမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ပေးခဲ့ပါတောင်းဆိုချင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်